သာသနာတော်နှစ်2554ခုနှစ်ကောဇာတက္ကရာ1382ခုနှစ်တရညလစံ24ရက်2010ခုနှစ်အောက်တိုဘာလ22ရက်တောက်ကြာနေ့မုံရွာမြို့အောင်မင်္ဂလာရက်သုတ္တရမကျောင်းတိုက်ပရဏနာယကဆရာတော်ဘုရားကြီး၏တတော90ပြည့်နဝရယတုဝိသဒမင်္ဂလာအကျိုးဓမ္မသဘင်အခမ်းအနားဝယ်မုံရွာမြို့အောင်မင်္ဂလာရက်မြိုင်ဝေဆာလန်းနေဥတ္တတုဒေါ်ဝါဝါသောကိုမောင်မြင့်မအေးမြင့်သမီးမယုမွန်တသာမောင်ထက်ပိုင်လင်းရွှေနင်းစီရဏရွှေဆိုင်မိသားတို့မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်ကောင်းကျိုးပြီးဝမြတ်တီလအကြောင်းတရားဒေသနာဒီကနေ့ရသဘာဝတွင်ခန္ဓာကိုရှိဖို့တော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကောအာယုညမတိချင်းဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိဒဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပါဂောတိဟိပိယပမေယံကာလံကရုဏောတိတဂရာမိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတသယောနာထောဝိနိယမြတ်စွာတတ္တဝါဤထံသာစီပွားလိုလာတောင်းတာကုံပေါင်းခါသဖြင့်နာထအမိညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိမိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအပေမယံရေတဲ့တိုင်းတာဖော်ပြခြင်းမှာမစွမ်းနိုင်ပါသောကာလလေးအသင်ချေသိနေကောရှိကြသောကာလပတ်လုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလို့သာအတိတုကရာနိယောသာသင်ချေလက်အိမ်သာမေတ္တာကြီးမှသမိတာနှင့်တထဇနေစနေကြီးဟုကျေတိထဝေ90အစုအလုံးခဲ့ရသောအမှုတော်ကိုကရတော်ဘုရားရှင်ရည်တန်ကျုပ်ကိုအထုတော်မူရသည်ဖြင့်ခေရန်လက်ချင်းမြင်လုံးအသက်ဆုံးတဲ့နှလုံးစေဝံကိုရောဤပြမန်းခြင်းသို့ကတော်ဘဝဒါနံချိန်ခံများစွာရောက်တော်မူခဲ့ရရှာနေသည်မဟာကရုဏိကတတ္တေဝံများယေဝေသံယေတုတနာချိခေမဟာကရုဏာရှင်ဖြစ်တော်မူသောတတ္တနာတတဝိညာများစွာတတဝါဤခြံသာစီပွားလောလာတောင်းတအကုန်ပေါင်းခါတဲ့ဖြင့်နာထမိညာထိုးရှင်တော်မြတ်ဖရာအာနမောယောတိပြောင်းပြောက်မန္တောလျောဤကရောယောကျူရှိခိုးခြင်းသည်အထဝဝတုစင်စစ်မသွေဖြစ်ပါစေတည်းအာသာကောင်းကျိုးပြီးဝယတ္တိနကောင်းကျိုးချမ်းသာတွေကိုပြည်ပြည်ဝဝသက်ဆောင်ပေးနိုင်တာတော့ကိုကျက်သီလပဲဖြစ်တယ်။ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေထဲမှာနာစေတနာကရဏီယဆိုတဲ့သုတ်တန်တစ်ခုရှိတယ်။အဲဒီသုတ်တန်မှာမြတ်စွာဘုရားသခင်ကိုရောမြတ်ကကိုကျက်သီလပြည့်ဝလာပြီဆိုရင်ကောင်းကျိုးချမ်းသာတွေပြည့်ပြည့်စုံစုံဘယ်လိုရနိုင်တယ်ဆိုတာကိုရှင်းလင်းဟောကြားထားတာဖြစ်တယ်။တိလဆိုတာအလုံးသိကြတဲ့အတိုင်းသာသနာတော်မြတ်ရဲ့အခြေခံမူလဘုဒ္ဓအစပထမလည်းဖြစ်တယ်။
သီလံသာသနာတအာတိတဲ့ပြဿောဘုရားသာသနာတော်မှာအလုတ်တကူကိုစမယ်ဆိုရင်ဘာကစမလဲသီလကစသီလဟာအလွန်အရေးပါတယ်လို့ဒီလိုဆုံးလို့လားကိုချင်းသီလဟာဗုဒ္ဓမအရေးပါအဲ့လိုအရေးပါတယ်ဆိုတော့သီလရဲ့အဓိပ္ပာယ်ကိုကြာကြာနာနာသိဖို့လိုအပ်တယ်သီလဆိုတဲ့စကားလုံးဟာပမာလူမျိုးတွေရဲ့နှုတ်ထဲမှာလူတိုင်းလူတိုင်းခေါ်သုံးသပ်နေကြတော့လည်းပဲစကားလုံးရဲ့အနှစ်သာရရဲ့အဓိပ္ပာယ်ကိုသိထားဖို့လိုအပ်တယ်စကားလုံးရဲ့အဓိပ္ပာယ်ရဲ့အနှစ်ကိုလူတိုင်းသိချင်မှသိမယ်သို့တော့သီလဆိုတာကတော့လူတိုင်းကြားဖို့နေကြတယ်ကောင်းပြီသီလရဲ့အဓိပ္ပာယ်ကဘာလဲသီလဆိုတဲ့အရာမှာအဓိပ္ပာယ်နှစ်ခုယူထားနံပါတ်1အဓိပ္ပာယ်ကသီလနံသမာဒါနံဆိုတဲ့ဖွင့်ဆိုချက်အတိုင်းသီလဆိုတာကောင်းစွာထားခြင်းဘာတွေကိုကောင်းစွာထားတယ်လို့ဆိုရင်အပြောဆိုနဲ့ပတ်သက်ပြီးတော့အပြစ်ကင်းအောင်ထားတာကိုကောင်းစွာထားတယ်လို့ပြောကိုတိလည်းရောပြုလုပ်မှုနဲ့ပတ်သက်လာလို့ရှိရင်လည်းအပြစ်ကင်းအောင်ပြုလုပ်တတ်ဖို့ကောင်းစွာထားတာဒီလားဆိုလိုတာကနှုတ်ကိုစီကံထားတယ်ကိုယ့်ရဲ့လုံဆောင်မှုကိုစီကံထားတယ်ဒါဒီလားစီကံချက်တစ်ခုထားအဲ့တော့ဘုန်းကြီးတို့တွေလူတိုင်းလူတိုင်းပါဇက်ပါနေတော့ပါဇက်ဆိုတာဘာလို့ဖို့လဲလို့မေးလို့ရှင်စကားပြောဖို့နဲ့ထမင်းစားဖို့ဟုတ်တယ်မဟုတ်လားစကားပြောဖို့နဲ့ထမင်းစားဖို့ဒါမှမုခန္နာမကထလတ်ထာယပုစလတ်ထာယစကတံဆိုတဲ့စကားလုံးလို့ရှိတယ်ပါဇဆရာလေစကားပြောဖို့နဲ့ထမင်းစားဖို့ထားကဲဟုတ်ပြီစားဖို့ဆိုတာတော့အသက်ရှည်ဖို့အတွက်စားကြရမှာပဲသို့သောစကားပြောဖို့ဆိုတဲ့နေရာမှာကိုပြောချင်တာတွေပြောလို့ရစကားပြောတဲ့နေရာမှာတော့စီကံချက်ထားလိမ့်မယ်စားတဲ့နေရာတောင်မှပဲစီကံချက်ရှိရတယ်အဘိလို့စီကံညှထားလို့မတည့်တာစားရင်ဒုက္ခရောက်မှာပေါ့ကျမရေးအတွက်ထိခိုက်စေတတ်မဲ့အစာအစာတွေကိုစားမယ်ဆိုလို့ရှိရင်ဒုက္ခရောက်မှာပေါ့ဒါကြောင့်မို့အစာတောင်းတဲ့ပတ်သက်လည်းပဲစီကံပြက်ဆိုတာရှိရတာပေါ့ဒါကကျမရေးစကားပြောဖို့ဆိုတာကြတော့တကယ်ကိုစီကံအရေးကြီးတယ်အဲ့ဒီစီကံပြက်နဲ့အညီစကားပြောတတ်ဖို့နှုတ်ရဲ့စီကံကိုတိလက်ရောက်ဆောင်ရွက်မှုကိုမှုရဲ့စီကံနှုတ်မှုရဲ့စီကံအဲ့ဒီလိုစီကံနှစ်ခုအကန့်တထားတာနှုတ်ကိုကောင်းစွာထားတာကိုအပြုအမူကိုကောင်းစွာထားဒီနှမျိုးကိုသီလလို့ခေါ်တယ်အဲ့တော့စကားပြောပြီးဆိုလို့ရှိရင်ဘလို့စီကံနဲ့ထားရမလဲသီလနဲ့ပြည့်စုံအောင်သီလဆိုတာပါလဲစကားပြောပြီးဆိုလို့ရှိရင်လိမ့်မပြောနဲ့မှန်တာပဲပြောလိမ့်မပြောတာဟာစီကံတစ်ခုပဲပေါ့ဟုတ်ကဲ့လားလူတွေကအများဟာလိမ့်ပြောတာလားမှန်တာပြောတာလားလိမ့်ပြောတာတွေကများတယ်အဲ့တော့နှုတ်စည်းကမ်းပြည့်နေတယ်လို့ခေါ်တာပေါ့နော်အဲ့တော့နှုတ်ကိုစည်းကမ်းပြည့်ထားလိုက်လိမ့်မပြောဘူးလိမ့်ပြောခြင်းမှရှောင်ခြင်းနဲ့မှန်တဲ့စကားကိုပဲပြောမယ်ဟောဒါနှုတ်ရဲ့စည်းကမ်းတစ်ခုပဲအဲ့ဒါကိုပဲသီလလို့ခေါ်တာပဲအေးလိမ့်မပြောဘူးလိမ့်ပြောခြင်းကရှောင်ခြင်းနဲ့မှန်တာကိုပဲပြောမယ်ဒီလိမ်ပြောမယ်ဆိုရင်ဘာလို့လိမ်မပြောရတာလဲလိမ်ပြောမယ်ဆိုလို့ရှိရင်သ
ထိုလိမ့်နေမှုအတိုင်းတာကိုကြည့်ပြီးတော့တစ်ဖက်သားမှာအကျိုးစီးပွားတွေပြည့်ပြသွားတယ်။ကိုယ့်ရဲ့ကုန်သိက္ခာလည်းပြည့်စုံနိုင်မှာပေါ့။ကိုယ့်ရဲ့ကုန်သိက္ခာပြည့်စုံခဲ့ဆိုတော့ဘယ်လိုလုပ်သော်ဒီလူကအမြဲတမ်းလိမ့်နေတာပဲသူစကားယုံစရာမရှိဘူးဆိုတာဒါကုန်သိက္ခာကျဆင်းသွားတာပေါ့နော်။ဘာသူတော်အကျိုးစီးပွားပြည့်ပြသွားတယ်ဆိုတာမိမိကမဟုတ်တန်တရားလည်းလည်းပြောကြားလိုက်တဲ့တော့မဟုတ်ယုံကြည်ကနာသွားပြီးတော့တစ်ဖက်သားဒုက္ခရောက်အောင်လည်းလည်းပြီးတော့ထွက်ဆိုလိုက်လို့ရှိရင်ဘုတစ်ဖက်သားကဒုက္ခရောက်မသွားဘူးအဲ့ဒီလိုတစ်ဖက်သားဒုက္ခရောက်သွားတော့မဟုတ်တယ်ဘုအဟုတ်လို့ပြီးတော့ပြောပြီးဆိုတာဒါတိန်နာတော့ခေါ်တယ်ပေါ့မှန်ပါပါဘုရားအဲ့ဒါနှုတ်ရဲ့စီကံပြတ်သွားတီလာဆိုတာလည်းလည်းပြီးတော့မပြောရဘူးမနာဝေပြောဒါနှုတ်ကိုစီကံထားလိုက်တာဟုတ်တယ်မှန်ပါပါနှုတ်ကိုစီကံထားတဲ့နေရာမှာအမတန်အတူယူစရာကောင်းတယ်ကိုယ့်ကိုယ်ကိုစိတ်ထဲမှာဆောက်တည်ထားလိုက်စကားပြောပြီးဆိုလို့ရှိရင်မန္တာကိုပဲပြောမယ်မမန္တာကိုမပြောဘူးဒါကိုချက်သိတာမန္တာပြောပြီမယ်လို့တခါတည်းရံကြတော့ပြောသင့်တဲ့အချိန်မပြောသင့်တဲ့အချိန်ဆိုတာမရှိဘူးလားရှိပါတယ်ခင်ဗျာအေးမပြောသင့်တဲ့အချိန်သွားပြောရင်မှန်တဲ့စကားပဲဖြစ်စီကောင်းကျိုးချမ်းသာမရနိုင်ဘူးဒါကြောင့်မို့လို့ပြောသင့်တဲ့အချိန်မှပဲပြောမယ်မပြောသင့်တဲ့အချိန်မပြောဘူးလို့စီကံပြတ်ထားနောက်တစ်ခါမှန်တာတော့ဟုတ်တယ်ပြောတဲ့ဆိုတဲ့အပေါ်အရင်ရင်ဆိုင်ဆိုင်ပြောတာရှိတယ်နုနုညံ့ညံ့ပြောတာရှိရေရေကြည်ကြည်ပြောတာရှိဘယ်ဟာအကောင်းရေရေပြောတာပါဗျာအေးမှန်ပေမဲ့လို့ကျန်တဲ့ဌာနပြောရင်တစ်ဖက်သားကနားမခံနိုင်ဘူးဒါကြောင့်မို့လို့ကိုယ့်အကိုစီကံလုံးထားပြောပြီးဆိုရင်ရေကြည်ကြည်တိမ်တိမ်ဝဲဝဲပြောမယ်ရေရေဆိုင်ဆိုင်မပြောဘူးဟုတ်ကဲ့လားမှန်ပါဗျာဟောနောက်တစ်ခုကမှန်တော့မှန်လေအကျိုးမရှိတဲ့စကားမရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဒါကြောင့်မလို့ရွေးလိုက်အောင်နဲ့ထပ်ပြီးတော့အကျိုးရှိတာပဲပြောမယ်အကျိုးမရှိတာကိုမပြောဘူးဟောဒါနှုတ်ကိုစီကံပြတ်ထားတာပေါ့မှန်ပါပါခင်နောက်တစ်ခုစီကံပြတ်ထားเสียရပါရှိသေးတယ်လို့ဆိုရင်ဤစကားပြောတဲ့အခါတချို့ကဒေါနဲ့မောနဲ့ပြောတချို့ကတစ်ဖက်သားကောင်းကျိုးချမ်းသာတွေရပါစေလို့မေတ္တာစိတ်နဲ့ပြောမရှိဘူးလားရှိပါပါဘုရားအေးအဲ့ဒါကိုကြည့်ပြီးတော့စကားပြောမယ်ဆိုလို့ရှိရင်မေတ္တာစိတ်နဲ့ပဲပြောမယ်ဒေါသနဲ့မပြောဘူးဘလောက်ကောင်းလဲနှုတ်နဲ့ပတ်သက်တဲ့စိတ်ကံကျက်ဒါသီလလို့ခေါ်တာပဲမှန်ပါဘုရားလူတော်ကဆက်ဆံရေးမှာဒီကိုချင်းတရားအမှန်တမ်းအရေးကြီးတယ်ဒါကိုနှုတ်ကိုဆောင်စည်းတယ်လို့ပြောကဲကောင်းပြီလေမပြောဘူးမှန်တာပဲပြောတယ်နောက်တစ်ခုကပါလဲဆိုရင်တယောက်နဲ့တယောက်မတက်အောင်ခုံမတိုက်ဘူးတယောက်နဲ့တယောက်ညီညွတ်အောင်ဆက်ဆက်ပြီးတော့ညှိနှိုင်းပေးတယ်ဘယ်ဟာကောင်းလဲညီညွတ်အောင်ဆက်ဆက်ပြီးတော့ဟောတာပါဗျာအေးအရက်ထဲမှာတယောက်နဲ့တယောက်မသိမတင်မဖြစ်စရာမသိမတင်ဖြစ်မဲ့အကြောင်းအရာတွေမပြောကိုအိမ်လေဒီအိမ်လေဒီဟိုအကြောင်းပြောဒီအကြောင်းပြောတယောက်နဲ့တယောက်မသိမတင်နေဖြစ်ကုန်အဲ့ဒါမျိုးမပြောဘဲနဲ့ရှောင်ကျင်တာဟာသီလပဲပဲကောင်းကျိုးပြီးဝလို့ဆိုတဲ့အတိုင်းပဲအဲ့ဒါလို့ရှောင်ပြီးဆိုရင်ဒီပုဂ္ဂိုလ်ချီးကျူးဝယ်တဲ့ပုဂ္ဂိုလ်ဖြစ်တယ်အေးမသိမတင်ဖြစ်နေတဲ့ပုဂ္ဂိုလ်တွေတောင်းပါမယ်အေးတဝူးတူအထင်မလွဲကြနဲ့နော်ညီညီညွတ်ညွတ်နေကြတူတူသိခံကြလို့ဒီလိုပဲပြောပြရစိတ်ဆက်ပြရ။အရာတဲမှာတူဦးနဲ့တူဦးဟုတ်လားမတဲ့လို့အမောတရားတွေပွားပြီးဆိုရင်ပဲချမ်းသာမလဲ။ဒါကြောင့်မို့လို့လူချင်းချင်းတွေးပွဲတော့အောင်မပြောရဘူးတဲ့ဒါကိုချင်းတရားပဲ။ညီညွတ်စိတ်ဆက်အောင်ပြောပြရမယ်တဲ့။နောက်တစ်ခုကဘာလို့ဆိုလို့ရှိရင်မကြောက်မနာတာအရက်ထဲမှာဆဲကြဆူကြတဲ့အတန်ကြီးရှိတယ်ဆဲတဲ့အတန်ဟာ
လူတိုင်းဟာနာခံနေတဲ့စိတ်မရှိဘူး။ဒါကြောင့်မလို့သုတဝါစာကျန်တဲ့စကားမျိုးကိုမပြောဘူး။ယဉ်ကျေးသိမ့်မွေးတဲ့စကားမျိုးကိုပြောရမယ်။ဒါကိုချင်းတရားပဲ။ဘလောက်ကောင်းတဲ့ကိုချင်းတရားတွေလဲ။ဟောနောက်တစ်ခုကပါတော့ဆိုရင်တပ္ပလပအကျိုးမရှိရောက်တဲ့ရာရာတွေရှောက်ပြီးတော့အရာထဲမှာမပြောဘူး။ပြောမယ်ဆိုရင်ကောင်းကျိုးချမ်းသာဖြစ်စေနိုင်တဲ့ယုတ်တိယုတ်တာရှိတဲ့လောကအကျိုးတန်လျာအကျိုးကိုဖြစ်ပွားစေတတ်တဲ့စကားမျိုးကောင်းကျိုးချမ်းသာကိုသင်ဆောင်ပေးမဲ့စကားမျိုးသာပြောရမယ်တဲ့ဟောတာနှုတ်ကိုစည်းကမ်းညှက်ထားတာဒါသီလပဲပေါ့အဲ့တော့နှုတ်ရဲ့စည်းကမ်းသီလရှိတယ်လို့ကိုယ်ရဲ့အပြုမှုနဲ့ပတ်သက်လာလို့ရှိရင်စည်းကမ်းချက်ထားအောင်မယ်ကိုယ်အမူအရာနဲ့ပတ်သက်ပြီးတော့စည်းကမ်းချက်ထားတာပါလေလို့ဆိုရင်ကိုယ်လည်းနဲ့သူများအသက်မထွက်စေရခြင်းကလေးကစအသက်မထွက်စေရဘူးဘယ်တရိစ္ဆာန်ပဲဖြစ်ဖြစ်ကိုယ်လည်းနဲ့အသက်မထွက်စေရကိုယ်လည်းနဲ့အသက်ထွက်စေတတ်တဲ့ပုဂ္ဂိုလ်ဟာရစ္ဆေချမ်းယုတ်သူပဏ္ဏိပန္နမရှောင်လို့ရှင်ဟုတ်ကဲ့မှန်ပါဗျာစာပေထဲမှာဘယ်လိုပြောလဲဆိုလို့ရှိလုတ်တော်ရစ္ဆေတေလောဟိတပါဏိသွေးစွန်းသောလက်ရှိတဲ့သဟေဖြတ်ရဲဆိုတဲ့လူရဲ့လက်ကိုသွေးစွန်းနေတဲ့လက်လို့တင်စားပြီးတော့ပေါင်းတယ်။အဲ့လိုမဖြစ်เสียရဘူးတဲ့။မေတ္တာထားရမယ်၊ကရုဏာထားရမယ်၊တတ္တဝါတွေပေါ်မှာအကျဉ်းနာထားရမယ်၊ကိုခြင်းစာတရားထားရမယ်၊ကိုအသက်ရှိခြင်းတို့တတ္တဝါတွေလည်းအသက်ရှိခွင့်ပေးရမယ်။ဟုတ်ကဲ့လား။မှန်ပါဗျာ။အဲ့ဒါဟာသီလမပေါ့ကောင်းစွာထားတယ်ဆိုတာအဲ့ဒါပြောနောက်တစ်ခုကဘာတော့လို့ဆိုရင်အဋ္ဌိနာဒါနအဋ္ဌိနာဆိုတာပိုင်ရှင်ကမပေးတဲ့ပစ္စည်းအဋ္ဌိနာအာဒနာဆိုတာယူတာပိုင်ရှင်ကမပေးတဲ့ပစ္စည်းကိုယူတယ်ဆိုတဲ့နေရာခိုးတယ်လို့အများတော့သုံးသို့သောပိုင်ရှင်မပေးတဲ့ပစ္စည်းကိုယူတယ်လို့ဆိုတဲ့နေရာမှာခိုးပုံခိုးနည်းအမျိုးမျိုးရှိတယ်နော်ခိုးပုံခိုးနည်းအမျိုးမျိုးရှိတယ်ဘယ်လိုနည်းနဲ့မှမခိုးရသဘောမှာဆိုတော့ရွှေရောင်းဝယ်လုပ်တယ်ဆိုလို့ရှိရင်ရွှေအစစ်နဲ့အတူအလေးချိန်မပြည့်တဲ့ရွှေအလေးချိန်ပြည့်တဲ့ဟာအဲ့တော့အစစ်ကိုယ်သာလေးတန်ရတံပိုးနဲ့ပေးရအတုကိုမပေးရအတုဆိုလို့ရှိရင်အတုကိုအစစ်လောက်လုတ်ပြီးတော့ရောင်းမယ်ဆိုရင်ဒါခိုးခြင်းတစ်မျိုးပဲလို့ပြောတော့ငရုတ်သီးမုံနဲ့ဒီပြားတွေထည့်ပြီးချိန်ရင်မဖြစ်ဒီပစ္စည်းတွေထည့်ပြီးတော့ချိန်လို့ရှိရင်ရောင်းတာကငရုတ်သီးမုံထည့်လိုက်တာကဒီပြင်အမှုန်တွေပါနေမယ်ဆိုလို့ရှင်အဲ့ဒီအမှုန်အတွက်ပတ်စံယူလို့ရှင်အဋ္ဌိဏသာနာပဲဒါလေဟုတ်ကဲ့လားပါပါဘုရားအလေးချိန်မမှန်တာတို့ပစ္စည်းမမှန်တာတို့ဒါတွေကအစအဋ္ဌိဏဒါနာမပေးတာကိုယူတယ်လို့ပြောတာမပေးတာကိုယူတယ်ဆိုတော့မျိုးစုံမျိုးစုံဤမျိုးစုံနဲ့ယူတယ်အဲ့တော့ကိုလုတ်ထားတဲ့ပစ္စည်းတစ်ခုဟာစစ်မှန်တဲ့ပစ္စည်းတစ်ခုဖြစ်ရတယ်။အတုလုတ်ပြီးရောင်းဝယ်တာတွေမှန်တယ်ဗျာအာရိဏထာနာတွေမှာပါ။သို့သောအဲ့ဒါတွေကိုတခိုးလို့သတ်မှတ်သလားလို့ဆိုမသတ်မှတ်ကြ။လူတွေကခိုးတယ်လို့မထင်ကြဘူးနော်။မှန်ပါဗျာ။သို့သောအဲ့ဒါတွေကအာရိဏဒါနဆိုတဲ့စလုံးထဲမှာပါတယ်လို့ထင်တာ။ဒါစိကံချက်ထား။နောက်တစ်ခုကာမေတုမိစ္ဆာစာကာမိသမိစ္ဆာစာရဆိုတာကာမဂုဏ်ကိစ္စတွေမှာမမယွင်ယွင်ပြုလုပ်မှုမျိုးသားတွေကအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့ဖောက်ပြားအမျိုးသမီးကအမျိုးသားနဲ့ဖောက်ပြားဘယ်လိုအားဖြင့်ကာမိသမိစ္ဆာစာရဖြစ်တယ်လဲလို့ဆိုအမျိုးသမီး20ဆိုတာရှိတယ်
အမျိုးသမီးတွေရဲ့အမျိုးအစားကိုတွက်လိုက်လို့ရှိရင်20ရှိအဲ့ဒီ20ကဘာတွေလဲလို့ဆိုလို့ရှိရင်လက်ထပ်ပြီးသားအမျိုးသမီးက10ယောက်လက်မထပ်သေးတဲ့မိဘမောင်မွားတွေဆောင်းရှောင်းမှုရဲ့အောက်မှာရှိတဲ့အမျိုးသမီးက10ယောက်ဆိုပါစို့အလုံး20ရှိတယ်အဲ့ဒီအမျိုးသမီး20နဲ့တရားဝင်မဟုတ်ပဲနဲ့ဖောက်ပြားတဲ့ပုဂ္ဂိုလ်ဟာကာမိတ္တမိစ္ဆာယောက်ျားမှာကာမိတ္တမိစ္ဆာဆိုတာဖြစ်တယ်အမျိုးသမီးချလို့ရှင်ကိုယ့်ရဲ့အိမ်တောင်ဘက်ကတခြားပုဂ္ဂိုလ်နဲ့ဖောက်ပြားလို့ရှင်သူကကာမိတ္တမိစ္ဆာဆိုတာဖြစ်တယ်အကြံဉာဏ်ချင်းတလောင်းမှတ်အဲ့ဒီလိုကာမိတ္တမိစ္ဆာဆိုတာအမှုတွေမပြုတ်ဘူးရှောင်ကျင်တယ်သစ္စာရှိတယ်ယူသားတယ်ကောင်းကောင်းမွန်မွန်ဒီကိုကျေတရားမပြည့်ပြားဘူးဆိုလို့ရှိရင်တာသီလရှိတယ်လို့ပြောတာအဲ့တော့ဒီအခြေခံသီလလေးတွေဘလို့အရေးကြီးကလေးဆိုစဉ်းစားကြည့်နော်အဲ့တော့ကာယကံမှုနဲ့ဝစီကံမှုဒီနှစ်ခုကိုစီကံထားလိုက်တာဟာဒါကိုကျေတရားပဲသီလသီလဆိုတာတမာဒါနလူတော်လူကောင်းဖြစ်အောင်နှုတ်ကိုထိမ့်သိမ့်ပြီးတော့ထားတယ်ကိုယ်အမှုကိုစီကံထားတယ်။ဟောအဲ့လိုဆိုရင်သီလနဲ့ပြည့်စုံပြီလို့ဒီလိုပြောလို့ရတယ်။ကဲနောက်သီလရဲ့အဓိပ္ပာယ်တစ်ခုကဘာလဲလို့ဆိုရင်ဆောင်ထားခြင်းဆိုတဲ့အဓိပ္ပာယ်။သီလကဘာတွေကိုဆောင်ထားတော့လို့ဆိုလို့ရှိရင်သီလတရားတွေကုသိုလ်တရားတွေမိမိတဏ္ဍာမှာတည်ထက်နေအောင်ဆောင်ထားတယ်လို့အတိတ်ကတည်းကရှိတယ်။ရှင်သေးစီဟာတိမ်ကြီးရွှေခွက်ပေါ်မှာသာတိမ်ကြီးရွှေခွက်ထဲမှာသာတည်နိုင်တယ်လို့ပဲ။ကောင်းကျိုးချမ်းသာကိုပေးတတ်တဲ့ကုသိုလ်တရားတွေဟာလည်းပဲကိုချင်းသီလရှိမှတည်ထက်နိုင်တယ်တဲ့။ဒါကြောင့်မလို့သီလရဲ့အတိတ်ရဲ့နှမျိုးကိုမှတ်လိုက်ပါတဲ့။ကာယကံဝစီကံကိုကောင်းစွာထားခြင်းသည်သီလနောက်တစ်ခုကုသိုလ်တရားများကြောက်ွယ်မသောအောင်ထိမ့်သိမ်းစောင့်ရှောက်ထားခြင်းသည်သီလအဲ့ဒီသီလရှိပြီဆိုလို့ရှိရင်ကောင်းကျိုးချမ်းသာတွေပြည့်ဝလာနိုင်ပါလေလို့ဒီလိုခေါ်တာကောင်းပြီမြတ်စွာဘုရားကသီလအမတန်မှအရေးကြီးတာဖြစ်လို့သာသနာတော်နဲ့ပတ်သက်လာတဲ့အကျင့်တရားတွေကိုဖြစ်ပြီဆိုရင်နံပါတ်1အခြေခံအဖြစ်ကိုခြင်းသီလပြည့်ရရှိရတချို့ကမဟုတ်တဲ့တာရကတွေပြကြနေ။ဟိုသီလဆိုတာတော့ကြီးအရေးမပါပါဘူးတော့။တန်တတိမတ်ကြီးကြီးပေါ်မူယူပြီးတော့ရဟန္တာဖြစ်သွားတယ်လို့နော်။တန်တတိမတ်ကြီးကအရေးမူပြီးတော့ရဟန္တာဖြစ်သွားတယ်သီလမရှိပါဘူးလို့ဒီလိုပြောကြတာတွေရှိကွက်ကြော်လေးတွေကိုတွားပြီးတော့အပေါ်ယံလေးတွေမကြည့်နဲ့သီလဆိုတာစိတ်ထဲမှာအခိုင်အမာဒါမလုတော့ဘူးလို့ဆုံးဖြတ်ပြီးတော့စောင့်တည်လိုက်တဲ့အချိန်သီလပြည့်စုံသွားပြီလို့ဒီလိုပြောရတယ်ဟုတ်ကဲ့လားခန္ဓာတရားရှိခင်သူရစဉ်ပြိတ္တတို့ပါဏာတိပါဒဝေရမဏိသိက္ခာပရံသမာဓိယမိစောင့်တည်လိုက်တယ်အဲ့ဒီစောင့်တည်လိုက်တဲ့အချိန်ကဘာဘသီလအကုန်ပြည့်စုံသွားပြီလို့ပြောတယ်မချိုးမဖောက်ခြင်းဒါသီလပြည့်စုံနေတဲ့အနေထားလို့ခေါ်ရတယ်သီလဆိုတာအကြာကြီးစောင့်နေရတဲ့အရာမျိုးမဟုတ်ဘူးအခုစောင့်တည်အခုပြည့်စုံတဲ့အရာတဏ္ဍိမတ်ကြီးကတရားဥတရားမြတ်ရတော်မယ်ဖះနဲ့တွေ့လို့တရားနာလိုက်ကြတဲ့အခုချင်းသီလနဲ့သူကစောင့်တည်နေတာဖြစ်ပါပြီ။ဘယ်လိုပဲသူအရက်မူးနေနေအရက်မတော့တော့ပါဘူးဆိုတာကိုသူစိတ်ထဲမှာဆုံးဖြတ်ချက်ချနေပြီလား။သီလပြည့်စုံသွားပြီလို့ပြောတာနော်။သီလမပြည့်စုံပဲနဲ့ဘယ်ပုဂ္ဂိုလ်မှတရားလူတရားမြတ်ဆံမရနိုင်ဘူး။ကြည့်လေမဂ္ဂင်7ပါးအကျင့်တရားလို့ဆိုရတဲ့မြင်တမ္မဝါစာတမ္မကမ္မန္တတမ္မအာစီဝအဲ့ဒီ3ခုကသီလမဂ္ဂင်ပဲအဲ့ဒီ3ခုမပြည့်စုံပဲနဲ့
ချန်နေမဲ့ကနေလောက်လို့မရ။နော်။ဒါကြောင့်မလို့ကိုချင်းတီလာဆိုတာအခုဆောက်တီလိုက်ရင်မချိုးမပေါက်မရှင်းတာပြည့်စုံနေတယ်လို့ဒီလိုပြော။အေးချင်းရလိုက်မယ်။ရှင်အင်္ဂုလိမာလာယူကြည့်မယ်ဆို။အင်္ဂုလိမာလာယူဆိုကဘာကျော်လူသက်သမားကြီးပဲ။အမှန်တန်ဆိုးတယ်။ဟုတ်တယ်။ဆိုးတဲ့အချိန်ဆိုးတယ်။ရသော်ဘုရားနဲ့တွေ့လိုက်တဲ့အခါဒီအလုပ်တွေကိုလုံးဝရဆဲလိုက်ပါပြီလူတတ်တဲ့အလုပ်တွေပါဠိဘာသာအလုပ်တွေကိုအခုချိန်ကနေစပြီးတော့ရပ်ပစ်လိုက်ပြီလို့ဆုံးပြလိုက်တဲ့အချိန်ကစပြီးသူကတိလာပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်သွားတယ်အတိတ်တုန်းကဘာတွေလုတ်ခဲ့လုတ်ခဲ့အခုချိန်မှသူဆုံးပြတိလာဖြစ်သွားတယ်ဟုတ်ကဲ့တိလာပြည့်စုံတယ်လို့သူပြောရတယ်အဲ့ဒီကိုချင်းတိလာတခါတည်းရကြတော့ပညာပရိဒေါတာတီလံလို့ဆိုတဲ့အတိုင်းကိုချင်းတီလာကိုဘသူကနှွမ်းမိုးပြီးတော့ခိုင်မာအောင်လုပ်ပေးလိုက်နိုင်တယ်လဲလို့ဆိုရင်ပညာကနေနှွမ်းမိုးနိုင်တယ်ပညာနဲ့တီလာကိုစေကျော်ပလိုက်တယ်လို့ဒီလိုပြောတာရသော်ဘုရားလူထက်တုန်းကလည်းပဲရသော်ဘုရားအမိန့်ကြားတဲ့စကားတောင်မှပဲအပြစ်တင်စကားပြောကြတာရှိတရဏာမိဆိုတဲ့တာဂီဝေမင်းတယောက်ရှိအဲ့ဒီတရဏာမိဆိုတဲ့ပုဂ္ဂိုလ်ကအရက်ကလေးတမျှများနဲ့နေတာသူကအရက်ကြိုက်တယ်တေရီရက်တောက်စားတယ်သူအရက်တောက်တာကိုပဲလူတွေကမြင်ညာပေသွားတဲ့အခါကျတော့မြတ်စွာဘုရားဘာပြောလဲဆိုအေးတရဏာမိသောတပန်ဖြစ်သွားတယ်လို့ပြောလူတွေကမယုံဘူးကဲ့ရဲ့ကြတယ်ဟာနေ့တိုင်းအရက်ခွက်နဲ့မူးနေတယ်လို့လုံးလုံးသောတာပန်ဖြစ်မှာမယုံနိုင်စရာပဲဟုတ်ကဲ့ဒါပေမဲ့လို့သေကံနေမှာသူအရက်ပြတ်သွားတာကိုလူမသိလိုက်ဘူးဟုတ်တယ်အရက်ပြတ်ပြီးသောတာပန်ဖြစ်သွားတာဟိုတိလဆိုတာအကြာကြီးဆောက်တည်နေတာမဟုတ်ဘူးဆိုတဲ့အကြောင်းပြောပြတာနော်ဒါဆိုဘုရားကိုယ်တိုင်ကပြောလိုက်တာတရဏာမိဟာသောတာပန်ဖြစ်သွားပြီတေကဏိမှာတိလဆောက်တည်ပြီးသူကသောတာပန်ဖြစ်သွားတယ်ဒီလိုဟောတာအဲ့တော့သောတာပန်ဖြစ်တယ်ဆိုတာတကယ်အသိဉာဏ်ရဲ့အရာပဲလောနှညာနဲ့ကောင်းပြီကိုချင်းတိလဆိုတာအမတ္တမှာအရေးပါဒါကြောင့်မို့တရားချစ်ခင်သူတော်စင်ပရိသတ်တို့ကိုယ်ကောင်းမှုလုံတိုင်းလုံတိုင်းတရဏဂုံနဲ့တိလကိုဆောက်တည်ကြရမယ်တိလပြည့်စုံအောင်လုပ်ကြရဲဒီလိုဆောက်တည်ထားတဲ့တိလလေးတစ်ခုခိုင်မြဲဖို့အတွက်ဘာလို့အပ်တယ်လဲအဓိကဆုံးအကြောင်းဟာလေကိုယ်တဏ္ဍာမှာတိလလေးခိုင်မြဲနေဖို့အရေးကြီးဆုံးအချက်ကဘာလဲလို့ဆိုရင်ဟိရိနဲ့ပတ္တပါလို့ဟိရိဆိုတာမကောင်းမှုလောက်ရမှာယွန်ရှားတယ်ဆက်ဆုပ်တယ်ပဋ္ဌပဆိုတာမကောင်းမှုကလမ်းကြောက်တယ်ဟောညီမလည်းပြောရင်အဆက်အကြောက်အဆက်အကြောက်ဆိုတာဘာကိုရှက်ပြီးဘာကိုကြောက်တာတုံးလို့ဆိုမကောင်းတဲ့အလုပ်ကိုရှက်တာမကောင်းတဲ့အလုပ်ကိုကြောက်တာတခြားအရာရှက်တာတခြားအရာကြောက်တာမဟုတ်ဘူးမကောင်းတာလောက်ရမှာရှက်တယ်မကောင်းတာကိုယွန်မုန်းတယ်စင်သာကြည့်မကောင်းတာကိုရှက်တဲ့ပုဂ္ဂိုလ်မကောင်းတာကိုကြောက်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာကိုယ်ရာရောသူမကောင်းတာလုပ်ပါမလားမလုပ်ဘူးဘာဖြစ်လို့လဲဆိုရင်မကောင်းတာဆိုရင်သူကရှက်တယ်ညွန်တယ်လေမလုပ်ချင်တဲ့အလုပ်လုပ်ချင်နေတဲ့လူကတော့မရှက်မကြောက်ဘူးလို့ဆိုတာမကောင်းတာကိုမရှက်ဘူးဆိုတာမကောင်းတာကိုမကြောက်ဘူးဆိုတဲ့ပုဂ္ဂိုလ်ကလူရှိသူရှိတော့ရှောင်းကောင်းရှောင်းမယ်။ကိုရကြရင်သူလှုပ်ချင်တာလုပ်ပေါ့။ဘာဖြစ်လို့မရှက်မှမရှက်တာ။မရှက်တာဘာမရှက်တာတော့ဆိုရင်မကောင်းတဲ့အလုပ်ကိုမရှက်တာလို့သူတို့ပြောတာ။ဟုတ်ကဲ့။ဒါကြောင့်မလို့ဟိရိဥတ္တပရှိရမယ်။ဟိရိဥတ္တပဒီကိုချင်းသီလကိုပြည့်ဝစေပြီးကိုချင်းသီလကိုတည်မြဲစေနိုင်တယ်လို့သူတို့ဆို။ကိုချင်းသီလကိုထိမ့်ပေးတာဟိရိနဲ့ဥတ္တပ။ကောင်းပြီ
Hari kucing dia ni pesan babi solusinya. Belu curi hari yang ni mana? Jasab yang hotar. Jasab yang hotar ni kan? Cawan ni cium belu satu biru tuar eh sura tu bawa caca hotar. Tilasi bi solusinya. Belu ni apa? Curi ya, sepiro lah. ก็วันเดียวอยู่อะไรมั้งก็มีแกเดี๋ยวจะมีทองไหลทางนี้ได้ใจเนี่ยเลี้ยงเอาไว้ยามลาหูได้เดี๋ยวจะมีทองมีก็เลี้ยงเอาไว้เอาแต่ไม่รู้พูดรู้เดล่ะไม่รู้มีทองนั่นเนี่ยเลี้ยงเอาไปแล้วเอริจะบอกไปกูจะตีนั่นเนี่ยพี่สมัยบีลุสไลทางนี้ได้ใจเนี่ยกูจะตีนั่นเนี่ย อันนี้ส่งอาจารย์เดียร์ได้คุยกันปารมสุนสิทธิ์เทมานั่นลงมาตามไปยาพิชเชนสุรามาชีโร่นั่นลงมาตามไปยาพิชเตสุรามอารมณ์ที่จะได้วันนี้เสียจีกเวเสียดูเรื่องมาโมหะลบบีบีดูสิวันนี้เรื่องจีกเวเรื่องไม่ใช่จังหวะแล้วเราได้มาเลย เปลี่ยนด้วยมีอะไรสิ่งที่มันไม่ก้องนี่เปลี่ยนด้วยมีอะไรสิ่งที่นี่อะไรเราวิปปิตาเราขอดเองเลยเราเรโมสรีเกรตเรโมสอะสิ่งที่นี่ก็เราอยากจะคู่ในประเดี๋ยวสิ่งที่มันเปลี่ยนด้วยอะไรมีอะไรแต่ที่อะไรสิ่งที่ก้องเช็ดดูดีเจ้าจ่าเรามาแล้วอะไรที่อะไรสิ่งที่ก้องเช็ดเรามา แต่ที่อะไรเสียงความเชื่อแค่ตีล้านเนี่ยพี่สาวลูกแต่ที่อะไรเสียงความเชื่อเดี๋ยวลูกชินได้บ้างนะชินได้บ้างเอ้ยงาอุโบสถีลาเรื่องสองที่ไรท่าเสียงความไรท่าลูกตุนยาพี่เอามาดูเดี๋ยวเนาะงาว่าตีล้านพี่สาวลูกเรื่องความเชื่อไรท่าลูกเชื่อบ้างมั้งล่ะเชื่อบ้างเดี๋ยวตุนยาไรท่าเนี่ยเดี๋ยวใจเนี่ยตีล้านเจ้าหูตุนยาไรท่าเนี่ยเดี๋ยวใจเนี่ยวันตาหูเวลาเรามาละ วันนั้นผู้เรียนจีเป็นอะไรเอร่าจูดคุเป็นพอเอริวันนั้นมุสราเวยุโรยาลามาบุกูจินตีลาพิสุนันเนรจัยเนอเอาเวปติตาระสิ่งมะกอมพิเศษมะชีโรบุเดกูบอกว่ากูเย่ชินิโกพิลิสุนันไลใจโอจินนัสยาลีจินนัสยาลีพิเศษด้วย เอ้าตีนั่นเองเลยเนี่ยจูดคุ้มไปตีนั่นเองพี่สาวเนี่ยปกุเรย์ปกุเรย์เลยเนี่ยจูดคุ้มวันนี้เสียจีกเวียเสียน้องน้าย่าเสียแต่คุ้มไม่ใช่กูไม่ใช่หรอกป้าพี่เลยน้องน้าไม่ย่าย่าเสียไม่ใช่กูวันนี้เสียไม่ใช่กูสโลชีตุยเอชันจะไปกับป้าลาเล่เลยสิ วันนี้เสียไม่ใช่เด็กปกุมาวันตาเสียที่พี่มาบอกตีลาหัวด้วยวันตาใช่เขาเกิดวันเมื่อวันตาใช่เด็กย้อนใจเรื่องดูดิเอ๊ะทวารุ่นลมผู้ปกเตยมาไม่จากคุ้มสาวเมย์เจ้าด้วยวันตาหัวละเดี๋ยวนี้พี่อาศัยคุยงาวาตีลาสาวดีเลยตอนนี้กูนี่ละ ปัญหาดีปัญหาเช่าเนี่ยอะไรนั่นนั่นเช่าเนี่ยมาว่าดีแล้วเนี่ยจะด้วยที่วันตาหัวละเอ๊ะอะไรหัวซาเปียกปั๊มเอาซาลูกคนเองยศวิญญาณเขาเลยตีลาสีลาบีส่วนเองแต่ไม่ได้การเล่าเสียไม่เล่าเด็กเศรษฐีนุ่มหัวแต่ไม่ได้การเล่าเสียไม่เล่าตีลาสีลาเนี่ยจะใจเนี่ยเศรษฐีนุ่มหัวส่วนนั่นเองเอง เอาเดี๋ยวนี้มีท่อนไหนทางเนี่ยจะยังเนี่ยเลี้ยงสุราลาลาเว้ยเอ้ยรู้เว้ยเศรษฐีมีมือมาตัวตัวอย่างเศรษฐีมีมือพิจารณาเนี่ยจะยังเนี่ยวันตาหมู่สุราเลยเช่นด้วยลาลาเว้ยเนี่ยกูก็เลยก็รู้อยู่เสียมันรู้เลยเศรษฐีเนี่ยวันตาลาลาเว้ยวันตาลาลาเนี่ยจะยังเนี่ยบางทีเลยเลยเสีย ปีติลูกคนเนี่ยสิ่งที่มันนิดเดียวมือเรียวมันเชื่อผู้ละปามาวซาสุเรวามยามุพิจารณาดูสิปีติสุเรนิดเดียวมือหามเลยตัวดูเชื่อละเราอยู่เสียมันเราบุรุษย่อยทารี
สิ่งนี้สิ่งนี้ก็เที่ยงเป็นเรื่องเวสาไล่ทานเลยกูว่าบาลูกไปอะไรรู้บ้ามันลูกไปเสียมันลูกซีรีส์เป็นลาวไปเนี่ยแม่ตัวอันนี้คลีเซนลาแม่อันนี้องค์เลี้ยทว่าลาแม่อยากคลีเรียทว่าลาแม่อยากยาวลาเร่ข้าจะรอเปลี่ยนเปลี่ยนลาแม่อดีตีลาแม่กูลูกไปกูลูกเดียวไม่ลูกไปไม่ลูก เอ้าเราไปกูจะตีลาพี่ว่าอะไรกันเนี่ยเดี๋ยวนี้อาวุธปีตาละนั่นเราตาจีเจนสุราพี่เด็กนั่นเราตาจีเจนพี่ลาลูกศิษย์ป้าเมาส์วันตาจีนสุราลาเร่วันตาราศีกันเนี่ยเดี๋ยวนี้ปีที่สุดเจน่าอายามูรีลาเร่พี่ลาเอ้าเจน่าอายามูว่าตัวเรียนยันเนี่ยลาลูกศิษย์ไม่อยากบุเส้นบีรบาพี่ลาลูกศิษย์เจน่าอายาเร่ปกุฮา กูเลยยิ่งจำเนี่ยสิ่งเลยยิ่งจำสิ่งที่มาจินนั่นนี่วิสุมาเราเนี่ยจำนี่เราละโม่กูยิ่งจำมุสิ่งยิ่งจำมุอยากสิละก็มีกูยิ่งจำมุสิ่งยิ่งจำมุกูปัตตาดีลูกคนเอริปัตตาดีลูกสุเรกูยิ่งจำมุสิ่งยิ่งจำมุสิ่งเด็กปกุฎยามาตุขานุสุเรสิ่งที่มาจินนั่นเด็กข้าจามุเลยรีบเชื่อละ เนาะทุกข์สุระดูได้ดูได้จมูกจัดภาษาก็นกบีนกกระทวยบีเราเปลี่ยวใจเลยชั้นอะไรกันชั้นอะไรกันเข้ากันเอริทุกข์สุระขันธ์หมู่เลยดีกว่ากูยิ่งจะมุสิยิ่งจะมุสีละนั่นเลยใจเลยกูสิชั้นหน้ามุสุระปอละกูสิชั้นอะไรเด็กปกุยตั้งนามาสิกลีอ๋อมันยิ่งไม่รู้ละสิกลี พากูอายุยุไลยุไลสิชันนาเนี่ยพวกกูพยายามอายุยุไลเลยเว้ยสิกลีอันยิ่งนี่ร่างกูต้องกอมูรีอายุยุไลเลยสิกลีอันยิ่งนี่ร่างแต่ยานลาลาเร่ข้ามาเนี่ยสิกลีอันยิ่งนี่ร่างลูกชายเยาว์เย่ขันนี่ร่างยูมิชิวเอร่าอุตมารีดูขอรับเว้ยสิเดลเวนี่ร่างลูกนุ่งจันนี่ร่างลูกมิชิวอายุเนี่ยมันตีนยิ่งนี่รถตัวร่างตาตมารีดูขอ แกสิกลิ้งยิ่งดาวิสุรุษย์ฟ้าลาเลสุนยะธาบูดะยานาธาตนะอภิเษกมันเลวตีเดอภิเษกมันเลวมีเนตบาวาดิอาเสมันเลวตีเดตบาวาดิอาเสมันเลวมีลาเดยะธาบูดะยานาธาตนะเสงเอเสงเอลาเนาะแต่กูบีริกูเสงลาจะธาบูดะยานาธาตนะสุระ เจ้าบุญได้ยานาเดินหน้าสุดาไปเชื่อกันเส้นงานอิสระบีโร่เส้นยันที่อ่ะมันก็เนี่ยได้เนี่ยล่ะป่าเวจีลาจีลาอ่ะมันเนี่ยล่ะพักลูกสิกลี่ยังยังสิ่งที่ก็ย่อยแค่ในเรื่องดูเดียวสิ่งที่เลวีโร่ไม่เป็นในเรื่องดูเดียวมาเป็นรูปมาอ่ะมันมีมุสลิมเช่นไรสิ่งที่ก็สุสีลูกไม่เอาสิ่งที่ก็ไม่เป็นในเรื่องสุรุษี มันมีมุสลิมเลยเราปุ๊บแล้วจะว่ายังทำบุญได้ยานาดัตนะมันมันกางงานยังอะไรเส้นยังเนี่ยจะทำบุญได้ยานาดัตนะพี่เอาไปสุรุษินบาลเนี่ยสุนยูดีอันนั้นเรียรีเอตบ่าวว่าเส้นมันนี่วิติละยูดีอันนั้นเรียรีเอตบ่าวว่าเส้นมันนี่กูมีนาในเนี่ยมันมันกางงานยังอะไรแต่ถ้าว่าสุเรมาอยู่เนี่ยอยู่ซาลิ เพื่อชาลุเอโดตันนามายุเนนันดินมิวเวชีเรลุอ๋อมันกันเลยเนี่ยนะเอร่าจะทำบุญยานาดัตนาวิปัสสนาเนี่ยมีส่วนเช่นละมันกันงานเนี่ยนะวิสุโลจิบาเบลเลสเนวีดาวีกาดาแล้วก็ดูดีกาดาริกาตีลังอันนี้จะเส้นเดินนั่นลุเส้นเนี่ยเส้นเอกวิญญาณ อันนี้เนี่ยทำให้เราจิตใจเราสุรุษีตมาธิสุรังเดียกูจะตีลาศีลาวิสุริปุกุฎียวตมาธิเชื่อผู้รวยละเสียงกุลีมาละกูจะตีลาเจ็บยากเกินหมดแต่เช่นนี้ว่ายศชั้นยุติปุกุฎียวพิเคยศอบยานเนี่ยตัวเจ้าเนี่ยคำตัวยศมูรีอาลังหุสุนนลัย
ကိုကျင်းသီလနဲ့ပြည့်စုံသွားတယ်။သို့တော့တစ်ချိန်တစ်ခါတော့ကကိုကျင်းသီလပြည့်ပြားပြီးတော့ရဲရဲစွတ်စွတ်လုပ်ရတဲ့ကမ္မထန်တရားအထုတ်ပြီးတော့စိတ်ကိုစူးစီးလိုက်တဲ့အချိန်မှာသူ့စိတ်ထဲမှာဘာတွေပေါ်လာသလဲလို့ဆိုလို့ရှိရင်ရဲရဲစွတ်စွတ်နဲ့လူတွေကိုဓာတ်မုတ်ပြီးတော့တတ်ဖြတ်ခဲ့တဲ့မြင်ကွင်းတွေပဲပေါ်နေဟုတ်ကဲ့လားမကောင်းတဲ့မြင်ကွင်းဆိုတာစိတ်ထဲမှာစွဲနေတတ်တယ်တရားထိုင်ပြီးဆိုလို့ရှိရင်အဲ့ဒီမြင်ကွင်းတွေကလာပြီးတော့လွှမ်းမိုးတာဒါပါဖြစ်လို့လို့ဆိုရင်ကိုချင်းသီလပြပြခဲ့လို့ပဲကိုချင်းသီလနဲ့သာပြည့်စုံခဲ့လို့ရှိရင်အဲ့ဒီမြင်ကွင်းမျိုးပေါ်ပါမလားပေါ်ပါဘုရားမပေါ်ဘူးမုတ်ဆိုးတဲ့ငါလောက်တဲ့လူကလည်းတရားထိုင်လိုက်မယ်စိတ်တွေကိုစုစည်းလိုက်မယ်ဆိုရင်မြင်ကွင်းကတော့ပါရီမြင်လာမှတော့ရှင်ငါးတွေတို့ငမြချိတ်တွေတို့ပိုက်တွေတို့ကွန်တွေတို့ဒါတွေလာမြင်မှာပဲတန်းကားပေါ်တဲ့လူတွေကလည်းပဲဒါတွေရဲသွားမြင်မှာပဲအဲ့ဒါကြောက်ရရကောင်းတယ်နော်ကိုချင်းတရားဖြစ်ပြပြီဆိုလို့ရှင်ကိုလုတ်ခဲ့တဲ့လောရတရားအရေးမဲကြီးတွေလို့စိတ်ထဲမှာပေါ်လာတယ်ဒါတွေကိုမဖြောင်းနိုင်ဘူးဆိုလို့ရှိရင်တည်တဲ့အခါအဲ့ဒီအချိန်မဲကြီးတွေရဲ့သွမ်းမိုးတဲ့မှုရဲ့အောက်မှာစိတ်နှလုံးမချမ်းမမြေ့စွာနဲ့နောင်တကြီးစွာရပြီးတည်သွားတယ်စိတ်ဆင်းရဲပြီးတည်သွားတယ်ဆိုရင်အပင်ငယ်ကျသွားတာပဲအဲ့ဒီလိုအချိန်မဲကြီးအောက်သူ့စိတ်ဘယ်လိုမှပြင်လို့မရဘူးဟုတ်ကဲ့လားမှန်ပါပါအဲ့ဒီအချိန်မဲကြီးရဲ့သွမ်းမိုးမှုအောက်မှာသူစိတ်အနေထားတစ်ခုဟာကြောက်လန့်တုန်လှုပ်ပြီးတော့စိတ်မကောင်းမှုကြီးစွာနဲ့သိဆုံးသွားရင်ငရဲရောက်သွားတာဒီလိုဖြစ်တာအဲ့တော့ကိုချင်းတိလာပြည့်စုံလိုက်ပြီးစိတ်ကိုစူးစီးလိုက်တာနဲ့တိုင်းနဲ့ကောင်းတာတွေကြီးပဲတွေ့လာနေစင်နဲ့အမြတရားရှိခိုးလို့တရားနာလို့ဒါနကောင်းမှုတွေပြည့်ဥလို့ဒီလိုနေတဲ့ပုဂ္ဂိုလ်ဟာစိတ်ကိုစူးစီးလိုက်တဲ့အချိန်တခုမှဆိုလို့ရှိရင်ဒီကောင်းတာလေးကြီးပဲမြင်မှာပဲမကောင်းတာသူမမြင်ဘူးပေါ့တေကနည်းချာလို့ရှိရင်လည်းအဲ့ဒီကောင်းတာတွေပဲမြင်ကောင်းတာတွေမြင်တဲ့အခါကျတော့သူ့စိတ်ကကြည်လင်ပြီးတော့ဝမ်းသာဝမ်းသာမှုနဲ့စိတ်ကြည်လင်မှုနဲ့တည်သွားရင်သူကကောင်းအသုရိရောက်သွားတာပဲအရာရာဟာလူတွေမှာစိတ်ကရှေ့ဆောင်နေတယ်ဆိုတာသတိထားလူဘွားဆိုတာတခဏလေးမှနေကြရကိုချင်းသီလပြည့်ပြားပြီဆိုလို့ရှိရင်အရေးမဲကြီးတွေဟာကိုရဲ့စိတ်ကိုလွှမ်းမိုးထားလိုက်မယ်အဲ့ဒါလို့လွှမ်းမိုးမခံရအောင်ကောင်းတဲ့တရားတွေကိုယ်တိုင်မှာရှိရင်ချိုးသွားထားပါကောင်းပြီရှင်အင်္ဂုလိမာလာတရားအထုတ်လို့စိတ်ကိုစုစည်းလိုက်တဲ့အခါမြင်ငင်းကပါတယ်တော့ဆိုလူသားသမားကြီးဘွားကရဲဆက်ဆက်ဓာထန်လိုက်ပြီးတော့လူတွေကိုတတ်တာအမေမတတ်ပါနဲ့အဖေမတတ်ပါနဲ့သူမတတ်ပါနဲ့နဲ့အော်ကြငိုကြယူကြထွက်ပြေးကြလဲကြကွဲကြတွေ့ရဲရဲတန်ရဲရဲဓာတ်လေးကြည့်ပဲမြင်အဲ့ဒါကြီးမြင်နေပြီအတွက်ကြောင့်တရားထိုင်လို့မရစိတ်ဆူစီးလို့မရအဲ့ဒီမှာမြတ်စွာဘုရားကနီလံပေးတာပါတော့အင်္ဂုလိမာလာပယိတ်မှာကြည့်လိုက်ယတောဟံပကိနိအရိယာယာသာတိယာသာတောနာဝိဇာနာမိတေသိစ္စပါဏံဇိဝိတံဝရောပိတာသာကမ္မထာနှလုံးသွင်းလို့ရအောင်မြတ်စွာဘုရားနီလံပေးတဲ့သဘောပဲသင်္ကန်းဝတ်လာတဲ့အချိန်ကစပြီးတော့အရိယာဇတ်ဖြစ်လာတဲ့အချိန်ကစပြီးတော့သူဟာသူများတဲ့တတ်သိလားမတတ်တော့ဘူးအဲ့ဒီအချိန်ကနေစပြီးတော့ဘယ်တ ত্ত্ব ကိုမတတ်တဲ့ဆိုတာသူမမှတ်မိတော့ပါဘူးမရှိတော့ပါဘူးလို့ဒီလိုဆိုလိုတာကဲအဲ့ဒီတော့အတိတ်ကဟာတွေကိုပြည်ပုံကားချက်ချထားလိုက်ရသောဘုရားနဲ့တွေ့ကြုံလို့ရဟန်းဘုရားရလိုက်တဲ့အချိန်ကစပြီးတော့သူပြန်စဉ်းစားတော့ဝတ်တာကြရတယ်မတွေ့ပြီဘူးလားတွေ့ပါဗျာအေးအချိန်တစ်ခုကိုဖယ်ရှားပြီးတော့အချိန်တစ်ခုကိုမိထားပြီးအချိန်တစ်ခုကိုကန့်တတ်ပြီးတော့ကြည့်လိုက်တဲ့အခါမှာသူ့စိတ်တွေဟာစူးစီးလို့ရသွားတယ်။ဟောပမာလေးဆိုဖြစ်သွားတယ်။
Ano si di susi no yado abisu bahjene jatha buddha dadana yana dadana jatha buddha sura teke apsi mana yana sura ti dadana sura mina hoyi lo dere kokana goyi lo susa biro chila si di lo susi biro alwezo lo ku piyama soin tali wene le lo susa biro chila Kali wen lelu, saya mah susi biru thalai dah solusi. Lele ya, lusian ni leh dua hari berdua ulah. Eri lusian ni leh dua hari ha. Nadi biar lelu, titi biru dua hari surah ulah dari thami leh. Titi dua hari saya mah, titi mandi lagi thalai, oh dari berthami ulah. Oh, karena kau mati ke cipian ni leh yang ni ka. Lusian ini wajud agliye, tu wajud agliya. Nadi dia lusur, kaya berdara ulati dahye. Oh, salu biore kajero, puta bahyoga, kaya berdara ulati kayde lupiorane. Nyesi ga sen ayu ga nyesi ulati dalue. Adnanga na ulati dalue, adnanga nakang ulati dalue, yada ga leya ulati dalue. Lisure putapa liga kayabzana ulatai thahare. Era naku sonai de ka ti manti lai de sikli pomla hula. Okay. Era liku be kusikli ku susi biro tumari swan ali ne chilai. Chilai de ka jaro. Lele ye to lele to ti de nadi ya le ye. Ti lai de chile ma ti manti lai de sikli ye. Tawawa dia tunggu berdua hula. Tawawa dia tunggu dua lah. Bicara susah biro cina. Tawawa dia tunggu dua. Lele ya tawawa demiu. Lele ti dan dia ya tawawa demiu. Ti mandi lagi de. Ati dia demiu so tunggu siapa. Eri tunggu dua lah. Lele ale ti de ati mesiu. Nadi dia ni kalau tidak ada dimisiu, tidak ada dia. Hari nak usung sila dia kama timulian pola. Uba mama balas senarai mirror solusi. Kes mijik lego, kes mijik lego, kulak lene fibiro cilai. Kes mijik ni mana we adi suram mesiu, pihce deh le mana adi suram mesiu, no? Thorna ku bangsa deh kajar, pabila lah, mirau kali tau lah, mirau kali ya, taku, kes mije kat taku, pichet deh lagi taku, pernah kuro. Ani time eh, liliya nadiya ulah time lo, tidi sura sekali boleh ha. Ani lo, seko susi lo, temari pi na deh kajar, dilo mienna ha, mama gang mienna la, mahuda mienna la, houda mienna la. Tapi si umian adalah masih dari umian ni dah. Tapi si ni dah air time ni pun. Enak ubi orang yang tahu dan yang ada tanah sura, no? Di dek yang tahu dan yang ada tanah seni yang lalu si. Di dek seni domian ni dek si. Ti mandi dek segali, ti di segali ha, mati kengah di segali pada lah sura jantuji lah. Lelewa nadiya go mati genga titi say poni dana domo tilai ma pona na. Oh, dahsye leleye tiden niya leye tinekuwa chaundeya pola re titi say kaleya jodiya mafya dehula. Oh, chaunde jowa tita. Da tibo ngiri mtu re chaunde. Kona runga dhamawa le tongu tire. Kuda bawa di tunggu tibi lo, cawne jauh kira lah. Kaya cawne jauh kira yang ani biro kan. Tersendat biro, senjat jila oh. Dini ye, nadi ya ye, tibi lo, amiran tini rala, domu tibi rane jauh dua jana lah. Orang amiran tu bawa uti lagi kah. Titi segelinga yo, tibi deka ma, mirau kelilu, mieran leh ni dah, okelah? Okelah. Mahu tu alat piau tuara,
Bola rumah le kaidan ni bola biro, biro le piao tua dah we mola. Tunggu selong ha piao tua le ni thamasi le. Ada wibadan ni ni bola le jang piao dah. Dah yang thamudan ni ada tena lu kore. Hah bela. Yone nangu salu piao mesuhi. Ala lili ye, liti de, kaya batara ye, yuk, ti mandi de. Titi segera, na, om yone na nak kuweba. Ti ma, ati dia borab je de, ti jenga jau dia, ti langa jau dia, hora jau jau ti de lukor. Ti kai kelip sepi de, ka piao dua de lu ti de. Ti bi de nama, cok piao dua je. Lili ale cok piao dua de, ti de ni ale ale cok piao dua de. Tidak tiada segala le, tidak segala le, cukup yau tuan de. Ada lu tiada le, we, ta, pemirah itu mau tiada. Hanggil. Era hubjara ya tabu dana dada dana asal. Tiada le, mabiasa musuh le bogoriha. Segu susi lu mayadi berjam. Ada lu adi nyu dua naik mana? Dua naik mana? Dua naik mana? Ada lu dua le. Tila bawa, cikana tu. Tamari ni segu susi biri, kama jatuh mudah jangan dada. Mama jangan tila di polang. Kenapa kan? Lele ni nadi jari ti biru, ti di segini a polar. Nada kah ti de, ti di segini polar. Nada kah ti de, ti di segini polar. So, cilai dah le, tila de, piatuan dah le, tila de. Madu ulah nak. Enaga uria biasanya lo korang ni, oh, tiada le, sila rale tiada le, jatuh rale tiada le. Daya sura, ada piora no. Tapi dari ini lo baju sila lo, megang mele. Negoro mana ini ya na, dulu ya, kuda kau mana lili tu ni deh, lo tiada penanai tiada no. Mesti jauh mana? Tercari dua ni jangan si. Eh, jatuh mudah jangan ada tanah sura. Era ubjora, salu ubjom esoin. Jauhnya nang kue raga nama ruba presida. Jauh dia uti raga bisya prega. Cepi pia dua raga umjalai raga tamatana tontan lain raga tamatana cepi agum je naga uria beyalu lukore. Dah salu biarlah, hokan. Enak juga biarlah, ya tak bukan jangan ada tanah sura. Apsip time ni na, ya tak bukan sura. Apsip mandai jangan tiri tanah ni. Tiri sura, jangan lekan aku biar. Jangan sura tiri dah lekan si. Ni sura jangan suandari aku biar. Jangan hamil ni ni tadi si lekong. Kami, air yang tabu dah jana datang nak pilih lah, baju si lelu so. Karena orang loga ini biasa hidup kan. Di luar si pilih ni kalau kami ni nak biasa hidup kan, kau boleh mesti ulu kan, mau ulu kan, mana ulu kan. Loga ini mana ni ada jaya hidup kan, hebat. Cita cita ni bukan lah dia kahjara. Oh, dekanali mana? Ngapuah dekanali be. Mieran piang dua ni dia jadi kube. Jadi kube mien lah. Eh lu mien lah dia kama. Wapie lah rasa. Luri mab cita rezi mien lah ni. Abjad rezi mien lah ni. Cao sialu mien lah ni. Abjad lu mien lah ni. Lu cian lah ni. Lu yang lu jauh sajalah lah. Oh, lucu nara, niui nara, sura bu Dewi dah lupiora me. Lucu nara ni, negoro mana lupiose, anu tu memienau. Maya bu sura, loga jia lupiose aji, kau kulen nida si aji lu tu memduirau. Sepiye si aji lu mien nara, era Dewi dah. Mien nara nere jaya ni, wira ga, adu edari ajo cha. Dulu mah dua dalu sih, bapie lese, tokap sih. Dua dalu sih ya, tokap lahre. Adua edam masih, tokap malam. Tokap sura, kau malam, makau lah sih, kau sekurang.
ပြောကြတယ်တောကများလိုက်တာတောကများလိုက်တာဟုတ်ကဲ့တောကဆိုပူလောင်တဲ့အရာတစ်ခုစိတ်ထဲမှာပူးနေကြဂျင်ထဲမှာပူးနေကြမိသားစုနဲ့နေတဲ့ပုဂ္ဂိုလ်တွေဟုတ်လားအမေကလည်းတာသမီတွေပူတယ်တာသမီကလည်းအမေကလေးတွေပူတယ်ပစ္စည်းဥစ္စာတွေပူတယ်ဟိုတွေပူဒီတွေပူ ชาจําပြီးတော့ปูနေတာปูเสียမရှိရင်မနေကြတယ်လို့ဖြစ်ဟုတ်ကဲ့လောကကြီးကအအေးနဲ့နေတာလားအပူနဲ့နေတာလားပူနဲ့နေတာပါဗျာလူတွေရဲ့စိတ်တွေကအပူတွေနဲ့နေနေရတယ်အဲ့ဒါလို့အပူတွေနဲ့မနေခြင်းလို့ရှိရင်တဘာဝကိုသိအောင်လို့ကတဘာဝကိုသိတာနဲ့တပြိုင်နက်တာယာဆိုတာရှာမတွေ့ဘူးတွေ့တာဆရာဆိုတာရှာမတွေ့ဘူးမပြည့်လို့ထာဝရပြောင်းလဲနေတဲ့ သွားွားကြီးဖြစ်လို့ငါပိုင်နေဆိုတာလည်းမတွေ့ဘူးငါဆိုတာလည်းရှာမတွေ့ဘူးငါဟာဆိုတာလည်းရှာမတွေ့တော့ဘူးဟုတ်ကဲ့လားမှန်ပါပါဘုရားနောက်ကမှငါဟာလို့ပြောစရာတခုမှမရှိဘူးလို့ဆိုတဲ့အခါမှာဘာဖြစ်လာလို့ဆိုနေပိတာညင်းဝေးတယ်ဝိရာကအတွေ့အတာကြီးပြတ်သွားတယ်အဲ့ဒါလို့နေပိတာညင်းဝေးလာပြီးတဲ့နောက်အတွေ့အတာကြီးပြတ်သွားတယ်ဆိုတာ လောဘတွေကိုဖယ်ရှားပြစ်လိုက်နိုင်တယ်ဒေါသတွေကိုဖယ်ရှားပြစ်လိုက်နိုင်တယ်မောဟတွေကိုဖယ်ရှားပြစ်လိုက်စိတ်ထဲမှာပူလောင်စီတတ်တဲ့ကိလေသာတွေကိုဖယ်ရှားပြစ်နိုင်တယ်ဒီလိုပြောအဲ့ဒါလေးကိုပြောတာဝိရကပျောက်သွားပြီအပူတွေငြိမ့်သွားပြီလို့ပြောဟုတ်ကဲ့လားအပူတွေငြိမ့်သွားလို့ရှိရင်အဲ့ဒီပူမှုတွေတွေ့တာမှုတွေကလုံးဝလွတ်မသွားပြီဘူးလားမှန်ပါဗျာအဲ့ဒီလွတ်သွားတာကိုပဲဝိမုတ္တ
Karena gue ya sejauh, nampuan ni dari ya, tipu bang muria, gue nampuan tara. Gue ya buah gue ubian di tengah cip, pulau muria nampuan tara, gue sejauh. Eri nampuan tara dia, datang abis soya, nyanyian tadi boh. Eram biasa biasa. Tila silo sih, kau yuri aku lu piwah ni mana, lu tapjor, no? Dah soal sih, mana sih? Wimoti yana datana lumyao pi lu sura tumya pyo ma phau ko ko ti nga ma toka ri ya lut twa bi lobha ri ga lut twa bi dosa ri ga lut twa bi nga ma atwa ta so ma shi bi sait le ya ngain chan twa bi yesi ga nyin lo le twa ta sia mouli sia ma shi bu na ga cha de atan ho le twa ta sia mouli sia so ma shi bu Nakonga, Yare, and Napo Male, Dadamu, Mogi, Mubishu. Tama Asian solution, Duriha. Yene Ayobo Male, Dadaru, Mogi Daru, Lamne Ula. Abane Jala, and ever, Dadai and Dadama Dadai, Mogi. And now Lee Yalish, and ever, Dadai and Dadare, Madadai, Mogi. Or did you learn it? A Yala Sole, Kujakalis, and Dadare, Majaka, Mogi. Karena gue ya di sejengah seku sejuta, kau na lila yang dua darah makau na so mudi deh surat sanjena, yo, toh sanjeng buat tiada lah lu sih, jadi makau na enak ni lah, nak kau mau bayar, cai lu bayar lah, macai lu bayar, eh siapa makau na ya dah dua, dua bit deh, cai lu lah, macai lu lah, oh, abang dah mati siapa tu bawa dia. Tiada kubur lari, hokar. Kena segelima. Tiada ane thari kan, lo tawi solusi. Cai macai soal melarau bude. Cai macai melarau. Aluhan bawa semanti biro. Lawa soal macam cedau, doa soal macam cedau. Lawa doa macam cedau. Bawa dia aku, semanti biro jom moha soal macam cedau. Moha mampir lu sih, sih, alangan lu mian doa bi lu terus mian lah, okey. Hello, kaujo piwa yati sah, di kaujo china ni kolom piwa sih ni, hari tila. Tadi aku lu, aje cijo cipte kujen tila, jisong jisah atau jaya ni, kujen tila solima, nugu sikan thajen ni, ku umuya u sikan thajen dekeng ku biora. Kita nampak sih bolehlah kudu diari ku. Tapi sosok biri, wawadiau, biora,
เสด็จมาตะลงด้วยฐานพี่တော့โกเจติลาปิสสะองค์เจ็ดเจ็ดจุกกอาทุนัยยะภาสิกงตรีสาธุสาธุแก่มิตรผู้อย่าตัตตวะญาสวาตัตตวะญาสวาเอยังกวางเอยังกวางฉันตาจะวาสิ ธัมมาสิธัมมาสุขันธาสิธัมมาเวสสันดะปิบาลีโลยะสันดะปิบาลีเสสิธัมมาสิธัมมาสุขันธาสิธัมมาเวสสันดะปิบาลีโลยะสันดะปิบาลีภวลันตะทุกขะติงกะสัมมิตรปุญญิงตุติงกะมา มโนตระทิตะเวตังปวายันตุทุกขังนะกาเมตตาปุญญีตุติงกะมาสุปองปุอะเมตตะตะหูยองอยู่ปาวินเวลามินิยังจินเสยโยปองสงยาจินยองตะวินันจิเมอุตตุนุสงญาสวาตัตตวะโดยมโนตระทิมีเมผุเสอิจิมินติเยสินจิเตสิงนะโลดิอุตตอเยอัยเยด้วยไน ทุกขเวทนาสินทาวรอิสัจจิตาตายาปวนนะฉันนาทุกขะดีหุโตกุมุตระจาวันโนติโหลันตะวันตาชวนิวุมงลุเลยะจิตุเวจงผู้ปวญญะมงมีภิเวทุกขังนะกาณีอองลีเตยอเสตินเปญติจิจิหุโตยะนันโนติปวายันตุกองสวาเมตเวใจในนิจะวาสิกงตะติ